瓜子娃娃拉马牛后，阿妹，哎个，老王，哎妈的嘞，再给我做一点啥？好啊，你写几件的纪念的纪念品，你现在在搞，你做的嘞？你发明纪念的啊，开始纪念的啊，你嘛什么？哎妈，哎老多纪念的。ဒီ quarantine ဖြစ်နေတဲ့အချိန်မှာအမကတော့အိမ်မှာအားတဲ့ online teaching တွေလည်းရှိတဲ့အတွက်ကြောင့်အမအားတဲ့အချိန်မှာဒီပကြီးကားလေးတွေဆွဲဖြစ်တယ်ပေါ့နော်အမကတော့ဟို media အစုံဆွဲပါတယ်ဒါပေမဲ့ဟို acrylic ကိုပို့ပြီးတော့အားတန်တယ်ပေါ့အဲ့တော့ဒီပိတ်ရက်ကလေးမှာကျောင်းနားနေရတဲ့အချိန်တွေမှာအမတို့တွေကပုံလေးတွေဆွဲပြီးတော့ create လုပ်ကြပါတယ်啊像我的啊我的家那边嘛就是牛马家这边啊可怜的我家咯အိမ်မှာပဲနေကြဖို့ပဲတိုက်တွန်းခြင်းနဲ့ပေါ့အိမ်မှာနေတဲ့အချိန်မှာပေါ့နော်ဂိမ်းတွေဗီဒီယိုတွေကြည့်နေမဲ့အစားပေါ့နော်အမကတော့အကျိုးဆရာမအနေနဲ့ကကြတော့အကျိုးရှိတာတစ်ခုခုကိုလှုပ်စေခြင်းနဲ့ပေါ့အကျိုးရှိတာဆိုတော့မှပုံဆွဲတာပေါ့မကပကြီးဆရာမဆိုတော့ဆရာမအနေနဲ့ကတော့ပကြီးဆရာမဆိုတော့ပုံဆွဲတာကိုပို့ပြီးတော့အဲလှုပ်စေပကြီးဆွဲတာကိုပို့လှုပ်စေခြင်းနဲ့နောက်ပြီးတော့ပကြီးဆွဲတဲ့အခါဆိုတာလည်းတင်ထားပကြီးဆရာနဲ့တင်တင်မတင်တင်လူတိုင်းလူတိုင်းကအမှုပညာကို create လုပ်လို့ရတယ်ဆေးတွေနဲ့ဒီလိုမျိုးပကြီးဆွေးဆေးတွေနဲ့ create လုပ်လို့ရတယ်အဲ့တော့အမကတော့အခုအချိန်မှာကိုယ်စိတ်ထဲရှိတဲ့ပုံလေးတွေကိုဆွဲနေပါတယ်ဘာရယ်လို့တော့မဟုတ်ပါဘူးအခုတော့ကျွန်မဆွဲရတာဘယ်လိုလဲပကြီးကားကြီးရယ်ကားကြီးရှိဆွဲတာတော့ဟိုကအဲ့လိုမျိုး acrylic နဲ့ပဲဆွဲတာပေါ့အဓိကကတော့ watercolor တို့ဘာလို့ကကြတော့တခါတလေလဲစိတ်ပြေလဲပြောင်ဆွဲတာပေါ့အမကတော့ဟို acrylic ကိုပဲပို့ပြီးအားတန်ပါတယ်နောက်ဒီလိုအခု marble လေးတွေဆွဲနေပါတယ်အခုနောက်ပြီးတော့ဟိုပုံတူနင်းနေပပပေါ့အဲ့ဒါလေးဆွဲပါတယ်အမအများကြီးသဘောကျပါတယ်ဒီ mount mart mount mart brand ကိုအမတော်တော်သဘောကျပါတယ်ဘာလို့လဲဆိုတော့ तू อ่ะတခြားဟိုဆေးတွေလိုပဲ तू อ่ะအယောင်ထွက်လဲကောင်းတယ်အမအဲ့ဒါကြောင့်ပို့ပြီးတော့သဘောကျပါတယ်ဟင်ဟုတ်တယ်ပုံပြီးတော့ဟိုကျုပ်ဒီရွယ်ကျုပ်လေးတွေဆိုတော့ဒီရွယ်ကျုပ်လေးတွေအကုန်အကြီးတွေမဝယ်ခြင်းတဲ့လူအတွက်ကဒီဟာ quality လဲကောင်းတယ်တင်လဲတင်တော်တယ်လို့ယူဆတယ်ကလေးတွေအနေနဲ့လဲဒီလိုမျိုးဒီလိုရောင်စုံလေးတွေပါတာပေါ့နော်ဘူးကြီးတွေဆိုရင်တော့ဝယ်ရတာစီးကြီးတယ်လေတဘူးတဘူးနဲ့ဆိုရင် invest ကမနည်းဘူးပေါ့နော်အခုတော့ဒီလိုမျိုးကတ်လိုက်ကလေးလာတော့ဟိုရောင်စုံလဲသုံးလို့ရတယ်သုံးလဲသုံးပြော်တယ်အမတော့ဒီ brand ကို recommend ပြေးသွားပေးပါတယ်အဲဒီရောဒီ brand နဲ့ပတ်သက်ပြီး recommend ပါပေးခြင်းလေးအဲကလေးတွေကိုကောင်းပါတယ်ဒီ brand ကအမတို့အရင်ဟိုအမတို့ကြိုက်ပါတယ်ဒီ brand ကိုဟိုတခြား brand တွေလိုဟိုတက်ကိုဈေးနှုန်းရောဟို quality ရောအာပစ္စည်းရောအမအကုန်ကြိုက်ပါတယ်ဒီ brand ကိုဒီကုန်းချုပ်နေတဲ့အချိန်မှာပါလို့အာညီကုန်းချုပ်နေနေရကြတော့ဒီ covid 19အချိန်မှာဟို timing ပြောထားသလိုပဲအိမ်မှာပဲနေပေါ့နော် stay safe stay create with mount mark